ပညာလေးလာသိဉ်နေကြတဲ့ကျောင်းသားကျောင်းသူလူငယ်မောင်မယ်များအားလုံးမင်္ဂလာပါဆရာကတော့ဒီနေ့ဓတမရန်စနေဟောင်းမြန်မာဘာသာရပ်မြန်မာကဗျာလက်ရွေးစင်မှာပါဝင်တဲ့ဒုတိယမြောက်ကဗျာဖြစ်တဲ့မြင်ဆိုင်ရွှေပြည်ကဗျာကိုဆက်လက်ဆွေးနွေးသွားမှာဖြစ်ပါတယ်တအားသမီးတို့ရဲ့ဖတ်စာအုပ်မှာစာမျက်နှာ5မှာပါဝင်ပါတယ်ပထမဦးဆုံးဆရာကမြင်ဆိုင်ရွှေပြည်ဆိုတဲ့ခေါင်းစဉ်လေးကိုအရင်ဆုံးတအားသမီးတို့ကိုဆွေးနွေးပေးခြင်းပါတယ်မြင်ဆိုင်ဆိုတာကတော့အရက်ဒေသတစ်ခုရဲ့နာမည်ဖြစ်ပါတယ်ရွှေပြည်ဆိုတာကတော့ရွှေရောင်တောက်ပနေတဲ့เนาะတန်ဖိုးရှိတဲ့နှစ်သက်မြတ်နိုးပွေကောင်းတဲ့တိုင်းပြည်ကြီးတစ်ခုပါလို့ပြောဆိုလိုက်ခြင်းပဲဖြစ်ပါတယ်မြန်ဆိုင်ရွှေပြည်ကဗျာကိုပင်ရခေမှာရေးသားခဲ့ပါတယ်။ဇာတ်လို့မြန်မာစာမှာဆိုရင်ပကံခေပင်ရခေအင်းဝါခေတောင်ငူခေညောင်ရမ်းခေကုန်းမောင်ခေကိုလိုနီခေလွတ်လပ်ရေးခေဆိုပြီးတော့ခေအမျိုးမျိုးရှိခဲ့တဲ့အထက်ထဲမှာဒုတိယမြောက်ဖြစ်တဲ့ပင်ရခေမှာပေါ်ပေါက်ခဲ့တဲ့ကဗျာတစ်ပုဒ်ဖြစ်ပါတယ်။ကဗျာအမျိုးအစားကတော့ကာချင်းကဗျာမျိုးစားပဲဖြစ်ပါတယ်။ရေးသားတဲ့သူကတော့ငါးစီးရှင်ကျော်စွာဖြစ်ပါတယ်။ဒါဆိုလို့ရှိရင်သားတို့သမီးတို့နဲ့အတူဆရာမြင်ဆိုင်ရွှေပြည်ဆိုတဲ့ကဗျာလေးကိုဆက်လက်ပြီးတော့ဆွေးနွေးပေးမှာဖြစ်ပါတယ်။ပထမဦးဆုံးเนาะမြင်ဆိုင်ဆိုတာကပင်းရခင်မှာဖြစ်ပေါ်ခဲ့တာပါ။ပင်းရခင်မဖြစ်ပေါ်မီမှာဗကံခင်ရှိခဲ့ပါတယ်။ဗကံခင်ကတရုတ်ပြည်မင်းခေါ်နရသည်ဟပတိမင်းလက်ထက်မှာပျက်စီးပြိုကွဲခဲ့ပါတယ်။ဒီတော့ဆရာတို့ကတရုတ်ပြည်မင်းခေါ်နရသည်ဟပတိမင်းလက်ထက်မှာပေါ့နော်။ဆရာတို့တဖြည်းဖြည်းနဲ့ဗကံပြည်မှာဒီစစ်တီအင်အားကလည်းနေပါလာတယ်နောက်ပြီးတော့ရန်သူတွေကလည်းများပြားလာတယ်တိုင်းပြည်အုပ်ချုပ်တဲ့ဘရင်တွေကလည်းအရေးချင်းနေပါလာတယ်ပေါ့နော်အဲ့ခါမှာကျတော့တဖြည်းဖြည်းပြိုကွဲလာခဲ့တာတရုတ်ပြည်မင်းကနရသည်ဟပတိမင်းနော်သူ့ကိုနရသည်ဟပတိမင်းလို့နာမည်တွင်တယ်ပေါ့နော်ဒါပေမဲ့သူ့ကိုတရုတ်ပြည်မင်းလို့လည်းခေါ်တယ်ဘာကြောင့်လဲဆိုတော့တရုတ်တွေလာတိုက်တဲ့အခါမှာပသိမ်ကိုထွက်ပြေးရတယ်ဒါကြောင့်မို့လို့တရုတ်လာလို့ထွက်ပြေးတဲ့အခါအတွက်ကြောင့်တရုတ်ပြည်မင်းလို့ဆရာတို့ခေါ်တာဖြစ်တယ်နော်အဲ့တော့နရသည်ဟပတိမင်းကနော်ဆရာတို့သမိုင်းကြောင်းအရာဆိုလို့ရှိရင်တော့သူကနော်အရေးချင်းညံပြင်းတဲ့အပြင်ကိုနော်တွေးခေါ်မှုလည်းအဲဒီအားနည်းတဲ့နော်အတွေးခေါ်လဲအားနည်းတဲ့မင်းလို့ဆရာတို့ပြောလို့ရတယ်ပေါ့နော်ဥပမာတိုင်းပြည်မှာနော်အစာရေစာရှာပါနေတယ်တိုင်းသူပြည်သားတွေစစ်မဲ့ရေးရများနေတယ်ဆိုလို့ရှိရင်နော်ဒီနည်းနည်းပါပါဒီဘယင်းနေဆိုတာကလည်းဟလာကိုတိုင်းပြည်သူပြည်သားကိုကိုပြန်ပြီးတော့ကြည့်ရှုစောင့်ရှောက်ကြရမှာပေါ့နော်ဒီမှာတော့သူကတရုတ်ပြည်မင်းကဆရာတို့ဟိုပါပေါ့နော်ဒီဗဟုသုတအယဘလို့လဲဆိုတော့တရုတ်ပြည်မင်းကသူကပွဲတော်တယ်လို့ရှိရင်ပေါ့နော်ဒီပွဲတော်တယ်လို့ရှိရင်ဟင်းပကံ300ပြည်မှပွဲတော်တယ်တယ်လို့ဒါကြားဘူးတယ်ပေါ့နော်ဆရာတို့လည်းအဲ့လိုလေ့လာဘူးတယ်ဟင်းလာဘူးတဲ့ခါကျတော့ဒီတရုတ်ပြည်မင်းကသူပသိမ်ကိုထွက်ပြေးရတယ်ပသိမ်ကိုထွက်ပြေးတဲ့အခါမှာသူကအဲဒီဟင်းပကံ150ပဲစားရတယ်တဲ့ဟင်းပကံ150နဲ့ပဲပွဲတော်တရားနဲ့အတွက်ကြောင့်မလို့သူဝမ်းနေတယ်ဆိုတဲ့အကြောင်းလည်းဆရာတို့ဖတ်ဘူးတယ်ပေါ့နော်ဒါကဒီနရသည်ဟပတိမင်းရဲ့အရေးချင်းညံပြင်းတဲ့အထက်တွေကတစ်ချက်ပေါ့နော်ဒါမျိုးတွေလည်းပါပါတယ်ကဲနောက်တရုတ်ပြင်းမင်းကနရသည်ဟပတိမင်းလက်ထက်မှာဆရာတို့ပကံပြည်ကြီးပြိုကွဲတယ်ပြိုကွဲလဲပြီးလဲပြီးရောမြင်းဆိုင်ရဲ့စကိုင်းရဲ့ပင်းရရဲ့ဆိုပြီးတော့ပြည်ငယ်တွေပေါ်ပေါက်ခဲ့တယ်နော်တိုင်းပြည်အငယ်တွေပေါ့နော်အဲ့ဒီတိုင်းပြည်အငယ်တွေမှာဘသူတွေကအုပ်ချုပ်ကြတယ်လဲဆိုတော့ရှမ်းကြီးနောင်၃ဦးကအုပ်ချုပ်တယ်ဆရာကအဲ့ဒီရှမ်းကြီးနောင်၃ဦးနဲ့ပတ်သက်ပြီးတော့နော်ဘဟုတုတ္တလေးပြောပြခြင်းနဲ့ရှမ်းကြီးနောင်၃ဦးဆိုတာကစပြီးတော့မဖြစ်ပေါ်မိပါလဲဆိုတော့ဆရာတို့ပေါ့နော်ဗုဒ္ဓဘာသာအယူအဆဆိုလို့ရှိရင်ဒီဟိုဗုဒ္ဓဘာသာမှာဆိုလို့ရှိရင်နော်ဆရာတို့ကဂေါရမမြတ်စွာဘုရားကိုကူကွယ်ကြတယ်ပေါ့နော်အဲ့ဒီဂေါရမမြတ်စွာဘုရားရှင်လက်ထက်တုန်းကဘုရားရှင်လက်ထက်တုန်းကဘုရားရှင်ကဒေသစာကြီးကြွားချီတော်မူတယ်ဒေသစာကြီးကြွားချီတော်မူတဲ့အခါမှာတင်ပွင်တောင်ကိုရောက်ရှိခဲ့တယ်တင်ပွင်တောင်ဆိုတဲ့အရက်မှာဆိုင်းကြီးနောင်၃ဦးရှိတယ်เนาะပြောင်တို့ဆိုင်းတို့ပေါ့เนาะဒါတောသဒ္ဒဝါတွေပေါ့အဲ့ဒီဆိုင်းကြီးနောင်၃ဦးကနေပြီးတော့မြတ်စွာဘုရားကိုတဲ့လာပြီးဖူးမြော်တဲ့အခါမှာနော်ဂျိုနဲ့မြေကြီးတွေကိုကောလဲပြီးလဲပြီးတော့မြတ်စွာဘုရားကိုရှိခိုးဥချတယ်ပူဇော်တယ်ပူဇော်တဲ့အတွက်ကြောင့်မလို့မြတ်စွာဘုရားကကြည့်ပြီးတော့ပြုံးတော်မူတယ်ပြုံးတော်မူတဲ့ဟာကိုညီတော်အာနန္ဒာကနော်ဒီမြတ်စွာဘုရားပြုံးတော်မူတဲ့အခါမှာလှမ်းပြီးတော့မြတ်စွာဘုရားကိုမေးလျှောက်တယ်အရှင်ဘုရားဘာကြောင့်ပြုံးတော်မူသလဲပေါ့နော်ဘာကြောင့်ပြုံးတော်မူသလဲဆိုတော့ချက်သားအာနန္ဒာတဲ့ငါပြိဋ္ဌိဗံပြုတော်မူတဲ့အခါမှာသာသနာ1800ကျော်လို့ရှိရင်ဒီဆိုင်ကြီးနောင်၃ဦးတွေကဒီအရက်မှာပြန်ပြီးတော့
no, mini now, don't map here below, maybe you jarry made it, so below, yes, of yaga, yari bigger. Hello, yari bigger, a dime, the great chowyan, a chowsema, but can be deep you were, no, Gazingaliapia day, Gazingaliapia below, dime be matago, and a jimala ragaro, shining out the uva, and a shining out the udova, no, but can be yet now some today, not the yachin yampin. Joshua being born. A Joshua being good nanchare, nanchare, believe your decorate chowyan, a chowsen, a cool name. Now, no, a jizon pity, a think a yaga, no, near Zaima, maybe you be your nere, needle a lapid, yaza dinjana, Makaya muma, maybe you be negate. Now, needle a nezon pity, the head do garo, bale muma, negate. Need now don't ya, Tina bugate, Tina a bian bude, comma, nani be there, comma, needle a lapid, Makaya midaji yaza de janga, and nisa yabdomure. Now, no, a jizon pit, means I man, need it, means I should not shimbo, no, means I got any kicker, the mujibo, no, and means I got mujibi or generated, no, sakaina pianega, the mungeribo, mungeribo, neribo, no, dajamu, mu a jizon ma pide, no, mu a jizon maro, ni now don't udea, nebu a jizon bo, no, now logiga, no. Tihaduga sene and the abure drejamulo, the grey, chowya conesene, nakunema, and isa yabdo mure, ari terema, not now loji, now no laye, not nisa yabda kama, now some jangera or ninge, tihadu. Ari ninge tihadugaro, penyama, chi tibido penyama, nambule, no? I don't. Penyama nambu video, janedi darigo, ten by video, ocho kere. I don't penya surago, no siaganele, who do dan in a biobia jane. Penya suraga, ninge di headu dino. The penyago, sabido. Tina ocho milo me, sura patama uzon druga. The seri deme bono, seri deme, seri deme, seri debilo shino, nando yao, penechame. I know ya penetra bilusi, and you in Gayan and Nino de Giono, Allah, and now be door, the Mio Yoro, Sabido, oh, I'm disarmable, no? Disarm there, Kama. But Hama Uzon do, I mean, Zeri deme, so be your Ari Zerigo, Devo, Nego, do so like there, Kama. Daro the Mio in a Yinizon, Biolusi, eh? She bang and you mupon, no? She will nebulo carry bang. Ari, she will nebulo carry bang, oh, Yashi, eh, the Mijiani. Ara Jamulo, bang, oh, Yare, do Jamulo, bang Yagan, if you are now ma, the Pivin, eh, a call of Yama Bido, Bayalu, Name, doing about it, no? Ari Ninga di had do Gani Bido, no, Bayama, Nandi Bido, Dandi. ไอ้นี่ญิงเนี่ยที่แห่ตัวมาตาတော့2ป้า2000กว่าเลยปฐมตาတော့อจีก็တော့ล่ะ900จ้องตาเยก็หลุเลยขอเลยเนาะนามเมก็တော့ဥษณาเมจีตัวก็တော့นั้นสันเต2เซเนาะตัวก็ทีนั้นสันเต20ทีนั้นสันปีได้คํามาตู้เยไอ้ที่ญิงเนี่ยที่แห่ตัวตาอจีป่ะเนาะตาอจีอนิสายောက်တယ်နောက်ပြီးတော့ตาတော့อังเงก็တော့90จีจ่อซัวไอ้ตาတော့อังเง90จีจ่อซัวก็ตะกรี่900เนี่ย4กุเนี่ยก็ซ้ําပြီးတော့ทีนั้นตัดเกเลยเนาะ သူရဲ့ဒီပေါ့เนาะ50ကျင်ကျော်စွာရဲ့ဖခင်မျိုးဖြစ်တဲ့ညီငယ်တိဟတ်သူပေါ့เนาะဒီတိဟတ်သူဘယင်ကเนาะသူကစင်ပြူတစည်းရရှိတဲ့အတွက်ကြောင့်မလို့သူ့ကိုတစည်းရှင်တိဟတ်သူလို့ဆရာတို့တမိုင်းမှာခေါ်တွင်ခဲ့တယ်။နောက်ဒီကျော်စွာကကြတော့เนาะစင်ပြူ50ရရှိတဲ့အတွက်ကြောင့်မလို့သူ့ကိုဆရာတို့က50ရှင်ကျော်စွာလို့ဆရာတို့ကသတ်မှတ်ပြီးတော့ခေါ်ကြတယ်။အဲ့ဒီ50ရှင်ကျော်စွာကเนาะ သူကဒီမင်းမဖြစ်ခင်မှာပဲပေါ့เนาะမင်းမဖြစ်ခင်မှာပဲအင်ရှင်မင်းသားဘဝနဲ့နေနေတဲ့အချိန်မှာပဲသူကစင်ဖန်းရတာတိတ်ကိုဝါသနာပါတယ်စင်ဖန်းရတာတိတ်ကိုဝါသနာပါတယ်ကြောင့်မလို့သူကစင်ပြူတော်ပေါ်ပြီဆိုရင်သူကပေါ့เนาะဒီစစ်တီအင်အားတွေနဲ့အများကြီးနဲ့သူပျော်ပျော်ပါးပါးသွားပြီးတော့စင်ဖန်းလေရှိတယ်စင်ဖန်းတဲ့အခါမှာစင်ပြူ50ရတယ်တဲ့เนาะစင်ပြူ50ရတယ်ပထမစင်ကတော့ဘာလဲဆိုတ
Now, that is a good one. Down, chain, maro. Then, I'm going to do this. Now, some of you are maro. Ubo, that has a racing. Now, can you am your pet alone, maro? Then, your joma. Chiso, I'm a yes, or a sin. So, be a sin. Hazi yashi get it. Same, you nazi yashi, the jam, lo, do go. Hazi, she, jozoa, Luciaruba, the mate. I think Hazi, she, jozoa, but you pick him, but pick him, Margaret, do ye. Pone, yonga, they go, oza, and a jima get. Oza, and a jima, the jamolo, no. Same, you nazi, nazi go, yashi get young name, oh, bene, the jamming out, come down, mabe, the nazi, jozoa, no. Two zan, a lenity, say yare.
Now, Yerana Abdina Sijahare Lena Dego, Sayare, so be a two year, Pondago Ashing Sova, Jimagere. No, Adi Pondago Ashings or Jimare, Nazi Jozaga, a good Daru Miruko Tene, Ella, the Mizan Shibi Capiago, Sitake to Webjede. Aido, Saruga, Mizan Shibi Capiaga, Daru Migo, Siabiogere, Gajinga Biamusa, no, Dazzling Gazra Palebo, no, Gazuraga. ဘန်းငယ်လိုမျိုးခတ်ဝိုင်းဝိုင်းပုံတရားရှိတယ်เนาะဘန်းငယ်ကဲ့သို့ခတ်ဝိုင်းဝိုင်းပုံတရားရှိတယ်ကဲဒါဆိုလို့ရှိရင်ဘန်းငယ်ကဲ့သို့ခတ်ဝိုင်းဝိုင်းပုံတရားရှိတယ်ဆိုတော့ဆရာတို့ကကားဆိုတာကတခြားတယောက်ကနေကိုယ်လက်နဲ့လမ်းပြီးတော့တိုက်ခိုက်လို့ရှိရင်အဲ့ဒီလက်နဲ့ကိုကိုကပြန်ပြီးတော့ခုခံနေနေရမှာပေါ့เนาะခုခံနေနေရမှာအကာအကွယ်အနေနဲ့တုံးတယ်အတွက်ကြောင့်မလို့သူ့ကိ
ကာရေးပြတယ်လို့ခေါ်ကြတယ်เนาะအဲ့တော့ကျွန်တော်ငါးကြီးရှင်ကြော်သွားအကြောင်းပေါ့เนาะအဲ့ဒီကာချင်းကိုရေးသားခဲ့တယ်ငါးကြီးရှင်ကြော်သွားအကြောင်းကိုဒါတို့သတိလို့နည်းနည်းဆရာမြဝေပေးခြင်းနဲ့ခမဲတော်လက်ထက်ကတော့เนาะခမဲတော်လက်ထက်ဆိုတော့သူ့ရဲ့အဖေဘာကမိတော်တိရတုပေါ့เนาะတိရတုလက်ထက်တုန်းကပေါ်ပေါက်ခဲ့တဲ့တရားချင်းလေးတပုတ်ရှိတယ် အဲ့ဒီတရားချင်းကပါလဲဆိုတော့ကပတ်တော်မှာရွှေချီဆုံးမိုင်းလုံးရွှေဝက်လုံးမလုံးသာချမ်းအေးမြချီတရားချင်းအဲ့ဒီတရားချင်းလေးကိုဟဲ့လားဒီငါးစီးချင်းကြော်စွာကအဲတိတ်ကိုနှစ်ချိုက်ခဲ့ဘူးတယ်လို့ပြောတယ်เนาะအဲ့တော့ဆရာတို့ကကပတ်တော်မှာရွှေချီဆုံးမိုင်းလုံးရွှေဝက်လုံးမလုံးသာချမ်းအေးမြချီတရားချင်းလို့ဆရာတို့ဖတ်တယ်เนาะအဲ့ဒီမှာချီဆိုတာကအစချီတာကိုပြောတာเนาะဒီတရားချင်းလေးကမစုံသေးဘူးเนา
ဒီဈာရဲ့အတွက်ကြောင့်မလို့ချီလို့ရေးတာเนาะအဲ့ဒီမှာတရားကျင်းလို့ဈာတို့ဖတ်တယ်เนาะတရားကျင်းလို့ဖတ်တယ်တရားကျင်းလို့ဖတ်မယ်เนาะအဲ့ဒီ၅၀ရှင်ကျော်စွာကသူကိုယ်တိုင်ဘုရင်ဖြစ်တဲ့အချိန်မှာเนาะငကိုရဲရမှာဘုံတကူအာနုဘောကြီးမားတဲ့၅၀ရှင်ကျော်စွာဘုရင်ဖြစ်တဲ့အခါမှာလဲသူ့ရဲ့ဩဇာအာဏာဩဇာတိတ်ကမှာကြီးမားဖို့အတွက်เนาะသူ့ရဲ့လက်အောက်ငဲသားတွေအကုန်လုံးကို
Daruga. Nazi Shinjozo Ajango, Daru the Mirogosian, Nelly, Biojajan. No, Nazi Shinjozoaga, no, the Bondoko Anubo Jima Gaybo, no, Bondoko Anubo Jimare, Dubu di Lena di Ramu, Mabo, no, the Pajamin Koraya, no, Lena di Sakayare, Adi Lena di Sakayare, the Nazi Shinjozoa Kurangagua, Dule. Pondago Jima de Lu, not do ya time you go let to are they go, Palais de Madame do dechene, not time you a Madame do dechene, do ya oza anane, not the go through a mizine time you go through are, Daya Waviore time you a Pietrova, Duga Demiachene, Arajamlo Duga de Siena Patapido, Dodobe, Jovan Ato Keresra, not that of Milonine, the Boduda, Matarado Yava, no? ဒါကတော့ဆရာကအဲကာဆိုတဲ့အကြောင်းလေးကိုပြောထားတာကာဆိုတာကအဓိကကတော့ကာကွေးတာပေါ့နော်ကွေးတယ်နော်အဲ့တော့ဒီမှာတော့သူကကာအကြောင်းကိုကာကိုသူကဒီဘယ်လိုလေးပြထားလဲဆိုတော့လေးတောင်လေးပြထားတယ်တိုင်းကိုတော့အဝိုင်းလေးပြထားတယ်နော်လွှားဆိုတာကတော့အတွန်လေးနဲ့ပြထားတယ်အမှန်တကယ်တော့ဒီမှာဆရာတို့ကဘာရှိလဲဆိုတော့နော်ဟိုစစောကပြောလိုက်တာကာဆိုတာနော်ကာဆိုတာက ဘန်းငယ်ကဲ့သို့ခါဝိုင်းပုံကနေရှိတယ်အဲ့တော့ကာနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်เนาะအဲဆရာတို့ကဟိုဘယ်လိုလဲဆိုတော့တခြားလာတဲ့เนาะဂဲလုံးတွေမြားတွေလက်နက်တွေအဲ့ဒါတွေကိုကာကွယ်တဲ့နေရာမှာတုံးနေဒါကြောင့်ကာလို့ခေါ်တယ်ကာဆိုတာကဂွင်တိုင်းလွှားစတာတွေကိုခြုံပြီးခေါ်တာเนาะဒိုင်းတွေရောလွှားတွေရောเนาะအကုန်လုံးကိုခြုံပြီးခေါ်တာအဲ့ဒီ အတွက်ကြောင့်မလို့သူကပုံသဏ္ဍာန်ကိုအတိအကျပြောလို့တော့မရဘူးလို့ဆရာယူတဲ့တန်ကဆိုခဲ့တယ်နော်နောက်ကာယင်းပုံသဏ္ဍာန်ကိုနော်ဗကံဝင်တော့ဥတင်ကတော့ဘယ်လိုဆိုလဲဆိုတော့အဝိုင်းပုံသဏ္ဍာန်လို့ပြတယ်နော်ဗကံဝင်တော့ဥတင်ကအဝိုင်းပုံသဏ္ဍာန်လို့ပြတယ်သူကတရေနော်တရေပေါ့နော်တရေပြားအဲ့ဒီတရေပြားကိုအချင်းနှမိုက်လောက်ရှိအောင်ဝိုင်းဝိုင်းခုံခုံပြုလုပ်တယ်နော်ပုံမှန်လဲဆရာပြထားတယ
မှာပေါ့เนาะ
ni yang ga na sa shwe yang ga ta sa se che tha le bo no se che tha le let ne lo di pagan wen na u tin ga so ga da shi no a lo sia lo ga di ka ne pat tat pi yo lo mya daw a phin ya lo a wine boun tan da cha mo lo ban ga ga do khan wine boun tan shi de lo sia lo so ga chin phit de no ga now so so ga sia pyo bo chan ga le ta khu le bo no a ri ha le go sia di ma byan mi pyo de ကပန်တော်မှာရွှေချီဆုံးမိုင်းလုံးရွှေဝဲလုံးမလုံးသားချမ်းအင်းမြချီတရားချင်းလို့ဆရာစောစောကပြောခဲ့တယ်အဲ့ဒါလေးကဘာလဲဆိုတော့အဆုံးမတတ်သေးဘူးပေါ့နော်သူကပြတာအဆုံးမတတ်သေးတဲ့အတွက်ကြောင့်မလို့သူကချီအစချီဆိုတဲ့စကားလုံးကိုထည့်ပေးလိုက်တာဒီမှာတော့ဆရာပြည့်ပြည့်စုံစုံသားတို့သမီးတို့လည်းလေ့လာမှတ်သားလို့ရအောင်ဆရာအားလုံးကိုပြောပြပေးတယ်ကပန်တော်မှာရွှေချီဆုံးမိုင်းလုံးရွှေဝဲလုံးမလုံးသားချမ်း
gathara. Alange lami lango, yo yang dan luli. Yaman yaman lerwin, mien lai bare metek din. Mien de mien biushin, yang duen le din so, namada, banje yong en li. No? Di maro, sabi binyashin ni ga, no? Di ambwe, no? Sit. တိုက်တဲ့အခါမှာအောင်ပွဲနိုင်လာလို့ရှိရင်ဆရာတို့ပန်းကုန်းတွေနဲ့ကြိုးစားကြတယ်လို့မျိုးပေါ့နော်ဒီမှာလေအောင်ပွဲရရှိဖို့အတွက်ဒီမြင်းခင်းဝင်းမြင်းခင်းသဘင်ကိုဝင်ရောက်လာတဲ့စစ်တွေကိုဆရာတို့ကကြယုံမန်းနေနဲ့နော်ပန်းစင်းပေးလိုက်တာပေါ့နော်ကြယုံမန်းနေပန်းစင်းပေးလိုက်တယ်ဒီဟာမှာဒီကဗျာလေးကတော့နော်အဲဒီမက္ခရာမင်းသားကြီးရဲ့မြင်းရေးကျွမ်းကျင်မှုအကြောင်းကိုရေးသားထားတယ်လို့ပညာ
င်လိုက်ပါစလေเนาะသူကကြဲကြဲယုံမန်းနေကိုအပြည့်စင်ပြလိုက်တယ်เนาะအောင်ပွဲတွေအများကြီးနဲ့ပြန်လာပါစေပေါ့เนาะအောင်ပွဲတွေအများကြီးနဲ့ဒီမြင်းခင်းသဘင်မှာအောင်ပွဲတွေအများကြီးရရှိပါစေပေါ့ရွှေနှန်းငွေနှန်းသူငဲမူငရသာနေနေတနာချစ်စရာเนาะအဲဒါကတော့မခင်ယာမင်းသားကြီးရဲ့ပုံပန်းတရံကိုပေါ်ထုတ်ပြီးရေးသားထားတယ်လို့ပညာရှင်တွေကသုံးသပ်ကြတယ်။ဒါကိုစာကိုအပိတံမြန်မာစာအဖွဲ့ရထုတ်တယ်2009ခုနှစ်ကထုတ်တဲ့စာကိုအပိတံမှာစာမျက်နှာ405ကဆရာထုတ်လုပ်ထားတာဖြစ်ပါတယ်။ကဲနောက်ထပ်နော်ဆရာတို့ပညာခင်မှာတော့ပြည်ပရန်ကာကွယ်မှုရှိတယ်ပြည်တွင်းအရာတောင့်တမှုရှိတယ်နော်စည်ရင်းနဲ့ပတ်သက်ပြီးတော့ပြည်ပရန်ကိုကာကွယ်ရမယ်ပြည်တွင်းအရာတောင့်တရမယ်ဒါကတော့ထုံးစံအတိုင်းပါပဲနော်အဲ့တော့ပင်ရကဆိုလို့ရှိရင်သားတို့သမီးတို့သိတဲ့အတိုင်းပဲเนาะပုဂံပြည်ကြီးပြိုခွဲတယ်တရုတ်မွန်ဂိုရှမ်းเนาะများစွာပေါ့เนาะအဲ့ဒီတုန်းကရှမ်းဆိုတာကဒီမြန်မာပြည်ထဲမှာရှိခဲ့ပေမဲ့လေเนาะဟိုဒီပုဂံခေဆိုလို့ရှိရင်ပုဂံအနည်းအနည်းတဝိုက်ပဲဒါပတ်ဝန်းကျင်ပဲရှိခဲ့တယ်ပေါ့เนาะရှမ်းနဲ့ကအချိန်ဆက်မရှိခဲ့ဘူးအဲ့အခါမှာကျတော့ရှမ်းစတဲ့ဒီဘေးမှာရှိတဲ့ပြပရန်နေအများကြီးပဲပေါ့နော်ပြပရန်နေရှိခဲ့တယ်အဲ့ဒီပြပရန်နေကိုကာကွယ်ဖို့လိုတယ်နောက်ပြည်တွင်းအင်အားလည်းတောင့်တင်းဖို့လိုတယ်အဲ့ဒါပင်ရခက်မှာအတိတ်ကရည်ရွယ်ချက်ကအဲ့ဒီနှစ်ခုပဲနော်ပင်ရခက်ကဟိုပြောရလို့ရှိရင်သူကစည်ရစည်ရထူပြောတဲ့ခက်နော်စည်ရစည်ရထူပြောတဲ့ခက်ဖြစ်တဲ့အတွက်ကြောင့်မလို့သူကစစ်တိုက်တဲ့နေရာမှာပဲအချိန်များစွာကုန်လုံးတယ်အဲ့ဒီစစ်တိုက်ဖို့အတွက်လည်းစိတ်ဓာတ်ခုံအားတွေပြင်ထန်ဖို့အတွက်ကာချင်းနေရေးကြတယ်လို့ဆရာပြောတယ်နော်အဲ့တော့ပြာဒူလမြင်းခင်းသဘင်နော်အဲဆိုရင်မြင်းခင်းသဘင်ကိုဘယ်ကံဘယ်လာမှာကျင်းပါတယ်လဲဆိုရင်ပြာဒူလမှာကျင်းပါတယ်နော်ပြာဒူလမှာကျင်းပါတယ်အဆင်ပြေတာပေါ့ပြာဒူလဆိုတော့ဇောင်းတွင်ပိုင်းပေါ့နော်ဇောင်းတွင်ပိုင်းအေးချမ်းနေတဲ့အချိန်မှာအာစိတ်ရေးလေ့ကျင့်တဲ့အခါမှာဟလာခန္ဓာကိုယ်ကတိုးရေးပူလေ့ကျင့်ကလုပ်ပြီးသားဖြစ်သွားတာပေါ့နော်အဲ့တော့စင်ရေးမြင်းရေးဓာရေးလှန်ရေးပြိုင်ပွဲတွေကိုပြုလုပ်ခဲ့တယ်နော်ပြာဒူလမြင်းခင်းသဘင်မှာစင်ရေးမြင်းရေးဓာရေးလှန်ရေးပြိုင်ပွဲတွေနဲ့ကျင်းပဆောင်ရွက်ခဲ့ပါတယ်ကဲဒါဆိုလို့ရှိရင်ကာချင်းเนาะစောစောကဆရာကာအကြောင်းရှင်းခဲ့ပြီးကိုတခါကာချင်းအကြောင်းကိုသားတို့သမီးတို့ကိုဆရာကရှင်းလေးပေးခြင်း ਨੇ အဲ့တော့ကာချင်းဆိုတာဘာလဲเนาะကာချင်းဆိုတာကလက်ရလက်ကဒါလက်ဝက်လက်ကကာကိုကိုင်တာเนาะအဲ့တော့လက်ရလက်ကဒါလက်ဝက်ကကာကိုကိုင်တာဆိုတော့သားတို့သမီးတို့အနေနဲ့ရှုပ်သွားမှအစိုးရတယ်เนาะအဲ့တော့ဆရာတို့များသောအားဖြင့်ပေါ့เนาะညာသန်တွေကများတယ်ညာသန်တွေများတဲ့အတွက်ကြောင့်မလို့ညာဘက်လက်ကဓာတ်ကိုကင်တယ်ဘယ်ဘက်လက်ကတော့ကားကိုကင်ထားတယ်ဒါဆိုလို့ရှိရင်ရှင်းသွားပြီเนาะအဲ့တော့လက်ရလက်ကဓာတ်လက်ဝဲလက်ကကားကိုကင်တယ်တစ်ဖက်ကတိုက်ခိုက်လာတာကိုเนาะဟိုဘက်ရန်သူကကိုယ်စီကိုတိုက်လာပြီเนาะတိုက်ခိုက်လာတဲ့ဓာတ်နဲ့လှမ်းပြီးခုတ်လိုက်တယ်ဓာတ်နဲ့လှမ်းပြီးခုတ်လိုက်လို့ရှိရင်ကိုကဒိုင်းနဲ့ကာအမယ်เนาะကာနဲ့ပြန်ကာအမယ်အဲ့ဒါမျိုးเนาะအဲ့တော့ကာကွယ်ဟန်ပထမဆုံးကာကွယ်ရမယ်နောက်ဓာတ်ခုတ်ခံသူများကိုကာကွယ်ပြီးလို့ရှိရင်ကိုကပြန်ခုတ်ရမယ်နော်ပြီးဓာဝင်ဟန်ဓာကိုဝင့်နေဟန်နေ
เนาะไอ้หันนี่เนี่ยเฉโกต้ายกว่าจานี่เว้ยเนาะเฉโกตรัวเนี่ยตรุซีซั่นท่าได้ซีซั่นไดบ่เนาะเอ้ต้ายกว่าจานี่แม้เนี่ยพี่တော့ก่เรเนี่ยมาตีซัวได้ทะชิ้นမျိုးဖြစ်တယ်ဒါကြောင့်မလို့ เสด็จด้วยเส้นมันตะจั่วสิได้ทะชิ้นမျိုးเลยဖြစ်ပါတယ်เนาะเสียปုံมากากายเนี่ยปုံสันนี้พอပြထားတယ်เนาะโอเคဟုတ်ပြီအဲ့တော့ကာချင်းဆိုဒီမှာဆိုလို့ရှိရင်ဒီဟာလေးကိုဖျားမယ်ဟဲ့လားအဲတီဆိုသောတะชิ้นဖြစ်သည်ဆိုတဲ့အထိပေါ့เนาะနောက်เสด็จด้วยเส้นมันตะจั่วสิได้ทะชิ้นမျိုးဆိုတာကတော့ဒါတို့သမီးတို့အနေနဲ့ဘဟုတုတာသိရှိဖို့ပေါ့เนาะကဲဟုတ်ပါပြီနောက်တစ်ဆရာတို့ဆက်လက်ပြီးတော့เนาะဒ
콘 아블라 가래 너 어디 발에 멘뷰 멘루인 뭐 너 멘뷰 멘루인 비자마 콘 아블라 레 까모네 너 따이비마 두예 억쪽시만 무리야 레 까모네 나비로 딩가니 봉나고 가래 지마리 다자미야 랑 레나세야 레 너 야로 두예 봉나고 아야 두가 블루 묘 ဆွမ်းဆောင်နိုင်တယ်လဲဆိုလို့ရှိရင်ပေါ့เนาะဒါသူတို့ခက်ခဲတိုင်းသူပြည်သားတွေအတုပေါ်ယုံကြည်မှုပေါ့ယုံကြည်မှုကိုသူကဘယ်လိုပြောထားလဲဆိုစကိုင်းထူပါယုံကြောက်ဆာမှာဘယ်လိုရေးထားလဲဆိုတော့เนาะအဲလေးတင်ခြင်းမြတ်ကဘာတသိမ့်ပန်းလုံးလျင်စေဘာသောပါရမီကိုဖြည့်စင်ပြီးမိမိအလိုကိုကောင်းတာအချင်းဖြင့်เนาะကောင်းသောအချင်းဖြင့်ပေါ့เนาะအဲ့တော့သစ္စာတရား၄ပါးတို့ကိုသိစဉ်ပြီးတော့သူတို့တရား
တွေကိုကင်းစင်စေတဲ့เนาะသူတို့ရဲ့အရေးအတန်းကဒီမှာဟိုပင်းရခဲ့ဆိုတာကเนาะဟိုပကံပြီးမှပင်းရခဲ့ဆိုပေမဲ့အရေးသားတွေကတအားကိုဟိုဒီညှညောနေတာကိုတွေ့ရတယ်နောက်ပြီးတော့ဟိုနာမဝိသေသနာစကလုံးတွေပေါ့เนาะတိတ်ကိုကောင်းမွန်နေတာတွေ့ရတယ်ဒါကပင်းရခဲ့ကပါဟိုပါပေါ့နော်စီရေးစီရာများပြားနေပေမဲ့လေဒီစာပေပိုင်းဆံရာမှာလည်းနောက်ကြမကြံခဲ့ဘူးဆိုတော့ကိုလေเนาะဆရာတို့လေ့လာလို့ရရင်เนาะပိစုံနမင်းဤသခင်ဖြစ်တော့ဖရာသခင်ဤเนาะအဲ့တော့ဖရာသခင်ရဲ့ကာလဝိပတ်တီဆိုတော့ညင့်နိုင်မပွင့်တတ်သောသာသနာဟုသောကြာတော့ကိုပွင့်စေတတ်သောဆိုတော့ဘာလဲဆိုတော့မြတ်စွာဘုရားသခင်ရဲ့သာသနာကိုစောင့်ရှောက်တဲ့မင်းလို့ပြောတာเนาะငါသိချင်းကြောဆိုတာသာသနာကိုစောင့်ရှောက်တဲ့မင်းလည်းဖြစ်တယ်နောက်တံပတ်ဒိတ်နိုင်เนาะအဲကြာတော့ကိုပွင့်စေတတ်သောနေနဲ့လဲတူကျင်ထသောเนาะအဲ့တော့နေနဲ့လဲတူတယ်တံပတိ၌ရောက်သောသာသနာကြာအိမ်ကိုပျက်စီးစေခြင်းကဆေးလက်သောเนาะစေနသိန်းခံမင်းကြီးဤစစ်သည်ဟူသောအစဉ်အပေါင်းကိုလုံလပညာရဲခြင်းဟူသောချင်းနေတံဖြင့်ပြေးစေနိုင်သောဆိုတော့သူကမှလဲဆိုတော့ကိုယ့်ကိုပျက်စီးစေခြင်းလို့เนาะအဲ့တော့ကြာအိမ်ကြီးကိုပျက်စီးစေခြင်းလို့လာတဲ့ဒီစစ်တီအင်အားများစွာပေါ့အဲ့ဒီစစ်တီအင်အားများစွာတို့ရဲ့အဲဒီလုံဟိုပါဗာလေစစ်တီအင်အားများစွာတို့ရဲ့ဘေးရန်တွေကိုပေါ့နော်ဘေးရန်တွေကိုဖယ်ရှင်းပေးနိုင်တဲ့ချင်းသေးဟိန်းတန်နဲ့တူတဲ့ခွန်အားမလားကြီးမားတဲ့ဘယင်ကြီးလည်းဖြစ်တယ်နော်ချင်းသေးမင်းနဲ့ရဲရင်ရဲချင်းတူတော့ရဲရင်ချင်းကလည်းကြီးမားတယ်အေးဘောရဲရင်ချင်းကကြီးမားမှာပေါ့နော်ငယ်စဉ်ကလေးကစင်ပြူဖတ်နေနေရမှာသူကမြမတမိုင်းတခြားမှာစင်ပြူ၅စီးတောင်ရရှိခဲ့တာကိုနော်အဲ့တော့ချင်းသိမင်းနဲ့ရဲချင်းတူတော့เนาะတေတကုံစရပတိတီရိတရိဘဝနာဒိတရပဝရတိဟတူရမြည်တော့စင်ပြူသခင်မင်းကြီးเนาะဆိုတော့ဒါကဘာလဲဆိုတော့เนาะသူ့ရဲ့ကုံဒရက်ပေါ့เนาะသူ့ရဲ့ကုံဒရက်ကိုရေးသားဖော်ပြထားတယ်ဆိုတော့ဒီငါးစီးရှင်ကျော်စွာရဲ့ဘုံတကူကတိုင်းသူပြည်သားတွေကိုတိုင်းကလည်းဒါဘာဖြစ်တယ်လဲဆိုတော့ဒီငါးစီးရှင်ကျော်စွာကိုယုံကြည်မှုများစွာရှိတယ်ပေါ့နော်သူတို့ရဲ့အတိုင်းပြည်ဘရင်ပေါ်မှာဟုတ်ပြီဆရာကဒီမှာတော့ပုံလေးတွေနဲ့ဖော်ပြထားတယ်အခုခေတ်မြင်းဆိုင်ဆိုတာကဒါတို့မျိုးတွေကြောက်စင်နာမှာရှိတယ်ဆရာပြောခဲ့တယ်နော်မြင်းဆိုင်နန်းဦးစေတွေနောက်ပြီးတော့ဒီဘက်ကနန်းဦးစေတွေမှာရှိတယ်စင်ကွင်းပုံလေးတစ်ခုဆရာပြထားတယ်နောက်ပြီးတော့ဒီဘက်မှာတော့ဆရာမြင်းဆိုင်လွင်ပြင်ပေါ့နော်မြင်းဆိုင်လွင်ပြင်နော်မြင်းဆိုင်လွင်ပြင်လေးကိုပြထားတယ်ဒီမှာလဲဆရာတို့မြေဆိုင်လွင်မြေကိုတွေ့ရှိရမှာဖြစ်တယ်ဒီဘက်ကတော့နန်းဦးစေတွေကအပေါ်ကနေလှမ်းရိုက်တဲ့ပုံပေါ့နော်အဲ့တော့နောက်မှာတောင်ဆွေတွေရှိတယ်အဲ့ဒီတောင်ဆွေတွေကလည်းညွညွမှိုင်မှိုင်အုံအုံဆိုင်ဆိုင်နေနော်ဆရာတို့ကဒီတောင်ဆွေတွေကိုနောက်ခံထားပြီးတော့ဒီလိုသားရပြန်ပြောတယ်မြေပြင်မှာနော်မြေဆိုင်နန်းတော်ကြီးကိုတိဆောက်ထားတယ်ဆိုတာသားတို့သမီးတို့အနေနဲ့ဒီနည်းနည်းမှတ်စာပြီးတော့ကြည့်လို့ရမယ်ပေါ့နော်ဒါကုခဲအချင်းနေဟုတ်ပြီကြည့်ကြဆိုလို့ရှိရင်ဆရာတို့ဆရာရဲ့ဒီမြင်းဆိုင်ရွှေပြည်ကာချင်းတွေကနေပြီးတော့ပထမပိုင်းမိတ်ဆက်ပေါ့နော်ပထမပိုင်းမိတ်ဆက်ကိုကိုဗီဒီယိုဖိုင်ပထမပိုင်းမှာဆရာရှင်းလင်းဆွေးနွေးခဲ့ပြီးဖြစ်ပါတယ်
เสียเย่ปฐมบ่ายซุนเน่หมู่โกดีมาเว่ยันหน้ามาเว่เนาะเสียเย่ปฐมบ่ายซุนเน่หมู่เรมาตารุตะมีรุดุติยบ่ายกะเปียโกเล่ลาโบด้วยเสียกะเปียเล่โกเสร็จแล้วพี่รอพอเปียไล่ไปเนาะโหดีเต็นทากูเล่โกเปลี่ยนเส้นไปเด้เนาะโหมูยิ้นบ่ายရှင်บ่เนาะมูยิ้นบ่ายရှင်โกเสียกาเครดิตไปบ่ได้มัดตั้นนี่กุมอยู่บ่ได้เสียยูพี่รอต้งซั่วกวนไปบ่า Thank you.